ဥပဒေဆိုင်ရာအထောက်အကူပေးရေးဥပဒေထွက်ပေါ်လာမယ်ဆိုရင်အစိုးရကစစ်နေတွေကိုထိန်းချုပ်သွားနိုင်လို့စစ်နေအများစုကမလိုလားကြပါဘူးဒီသတင်းကိုဥအောင်သူကပေးပို့ထားပါတယ်နိုင်ငံရေးပုံပုံဥပဒေဆိုင်ရာအထောက်အကူပေးရေးဥပဒေထွက်ပေါ်လာမယ်ဆိုရင်တာဝန်နဲ့လုပ်ပိုင်ခွင့်အပိုင်းမှာအစိုးရကအဲ့ဒီဥပဒေနဲ့နိုင်ငံရေးအမှုတွေကိုလိုက်ပေးနေတဲ့ရှင်းတွေကိုထိန်းချုပ်သွားနိုင်တဲ့အတွက်ဒါကိုမလိုလားဘူးလို့ရှင်းတွေကပြောနေကြတာပါဒီဥပဒေဟာအစိုးရကိုအကာအကွယ်ပြုရေးဆွဲထားတဲ့ဥပဒေဖြစ်နေပြီးလွတ်လပ်မှုကိုထိန်းချုပ်ကန့်သတ်ခြင်းနဲ့အချက်တွေပါနေလို့အခုလိုသဘောမတူတာလည်းဖြစ်ပါတယ်။ဒါအပြင်ဒီဥပဒေအခန်းနှစ်မှာဖော်ပြထားတဲ့ရည်ရွယ်ချက်တွေကလည်းလူ့အခွင့်အရေးနဲ့တက်ဆိုင်တဲ့ကောင်းမွန်တဲ့အချက်လက်တွေကိုဖော်ပြမထားတဲ့အပြင်အထောက်အကူပေးရေးအဖွဲ့ဖွဲ့စည်းခြင်းတာဝန်နဲ့လုပ်ပိုင်ခွင့်တွေမှာလည်းရှင်းနေချုပ်ရုံးကရွေးချယ်ခန့်အပ်မဲ့ပုံစံတွေပါဝင်လာမဲ့အတွက်ဒါဟာတရားမျှတမှုမရှိနိုင်ဘူးလို့အကျိုးဆောင်ရှင်းနေတွေကပြောပါတယ်။ဒီဖွဲ့စည်းရာရှင်းနေတွေကိုထိန်းချုပ်မဲ့အဖွဲ့အစည်းလိုပဲကျွန်တော်တို့ကမြင်တယ်ဒီဥပဒေတဲ့ပို့ပြီးအရေးကြီးတဲ့တရားလွတ်တော်ရှင်းညများကောင်စီနဲ့သက်ဆိုင်တဲ့ဥပဒေကိုတော့ဘာမှမလုပ်ပဲပြစ်ထားပြီးဒီဥပဒေကိုရှင်းကနေပြတ်ထားမယ်ဆိုရင်ဒါသေးကြတာကတော့ရှင်းညရှင်းရတဲ့လွတ်လပ်ခွင့်ကိုလူ့ခွင့်ရေးကိုထိန်းချုပ်ဖို့အတွက်လုပ်တယ်လို့ပဲကျွန်တော်တို့ကသတ်မှတ်တဲ့အတွက်ဒီဥပဒေဆိုင်ရာတောက်ကူပေးအဖွဲ့တွေကိုတော့ကျွန်တော်တို့လက်မခံနိုင်ဘူးမြန်မာနိုင်ငံမှာလူ့အခွင့်အရေးဆိုင်ရာတရားရုံးတွေပေါ်ပေါက်ဖို့လိုအပ်ပြီးဒါတွေကိုမပြတ်ထမ်းမဲ့အခုလိုအထောက်အကူပေးရေးဥပဒေပြတ်ထမ်းတာကအကျိုးတရားမှုမရှိတဲ့အတွက်အခုလိုကန့်ကွက်နေကြတာလည်းဖြစ်ပါတယ်နောက်ရှင်းနေရှင်းရတဲ့နေပတ်သက်ပြီးတော့ရုပ်သိမ်းထားတဲ့ license ကိစ္စတွေမှာတော့ပြန်လည်စီစီးပြီးတော့ဒုပေးရေးကိစ္စနော်ဒါတွေကိုအများကြီးလုပ်ဖို့လိုနေတယ်အဲ့ဒါတွေမလုပ်ဘဲနဲ့ဒီဥပဒေကဘယ်မှာသွားသုံးမှာလဲအဲ့ဒါကြောင့်မလို့ကျွန်တော်တို့လက်မခံပါဘူးဒီဥပဒေကိုသာအတိပြုပြဋ္ဌာန်းခဲ့မယ်ဆိုရင်အစိုးရအနေနဲ့ရှင်းနေလိုက်တာတွေကိုချုပ်ကန့်ထားမဲ့အတွက်အမှုလိုက်ခိုင်းမဲ့ပြည်သူတွေကိုတော့ထိခိုက်နစ်နာသွားနိုင်တယ်လို့တရားလွှတ်တော်ရှင်းနေတဲ့ဦးကပြောပါတယ်လူ့အခွင့်အရေးကိုချိုးဖောက်နေတဲ့ပြည်ရေးတို့တရားရေးတို့ရှင်းနေကြုတ်တို့ဌာနဆိုင်ရာလေပါတို့နော်နောက်တစ်ခါအဲ့လူတွေကဒီမှာအဖွဲ့ဝင်တွေဖြစ်နေကြီးကြပ်ကိုကဲမယ်ဆိုတဲ့အခါကျတော့ဒီဘေကြီးကကောင်းနေစရာမရှိဘူး။ဒါကြောင့်မို့ဒီဘေကြီးကလုံးဝမလိုလားအပ်တဲ့မဖြစ်တင်နဲ့မရှိတင်နဲ့ဟုတ်လားမပြတ်ထန်းတင်နဲ့ဥပဒေရေးလို့ရှားတော့အဲ့လိုမြင်တယ်။ဇွန်လ14ရက်နေ့စမ်မက်ပပျူဟိုတယ်မှာအဲ့ဒီဥပဒေပေါ်ပေါက်ရေးအတွက်တွဲဆောင်ဆွေးနွေးမှုတစ်ခုကိုပြုလုပ်သွားမယ်လို့လည်းသိရပါဗျ။ကျွန်တော်အောင်သူပါခင်ဗျာ။